COVID-19 ရောဂါဟာပြည်တွင်းမှာကူးစက်မှုနှုန်းမြင့်မားလာတာကြောင့်လိုအပ်ချက်တစ်ခုဖြစ်တဲ့အောက်ဆီဂျင်ကိုရရှိဖို့အတွက်အောက်ဆီဂျင်ဖြန့်ဝေရနေရာတွေမှာနေ့စဉ်လူဦးရေရာနဲ့ချီပြီးတော့စောင့်ဆိုင်းနေရတာဖြစ်ပါတယ်။လက်တလောလူမှုကွန်ရက်စာမျက်နှာတွေမှာပြည်တွင်းအောက်ဆီဂျင်လိုအပ်ချက်တွေမြင့်မားနေမှုအပေါ်အကူအညီတောင်းခံမှုတွေများပြားနေသလိုပရိုက်တာအသင်းတွေကလည်းလိုအပ်ချက်အရအောက်ဆီဂျင်စက်ရုံတွေတည်ထောင်ဖို့ပြင်ဆင်နေကြပါတယ်။ဒီနေ့ဇူလိုင်လ12ရက်နေ့မနက်ပိုင်းမှာတောင်တကုံမြို့နယ်အတွင်းကအောက်ဆီဂျင်ဖြန့်ဝေရေးကုမ္ပဏီတစ်ခုရှိမှလူဦးရေရာနဲ့ချီစောင့်ဆိုင်းနေရတဲ့အပေါ်အဲ့ဒီနေရာကိုရောက်ရှိနေတဲ့ဦးအောင်လက်ဝင်းကရန်ကုန်တိုင်းမ်စ်ကိုအခုလိုပဲပြောပါရစေ။9:20ရောက်။20မှာကျွန်တော်ရောက်တယ်။ကျွန်တော်ရောက်တဲ့အချိန်မှတော့ဒါအရောက်က80တောနေပြီ။ဒါတော့ပြည့်တဲ့အချိန်ကတော့တပွဲပွဲရောက်လာတယ်ပေါ့နော်။အခုဆိုရင်တော့400ကျော်ပဲကြံဒီကတန်းစီနေရလေ။ဒါဟိုကုမ္ပဏီဘက်ကတော့ပြောနေတယ်သူတို့အနေနဲ့တက်နိုင်ဆုံးအပေါက်ခက်ခဲနေဖြစ်နေတဲ့အချိန်မှာသူတို့တက်နိုင်ဆုံးတော့ဈေးနိုင်ပြီးရောင်းပြီးအသမာတို့ကတော့100ရောင်းပြီးမယ်လို့တော့အခုပြောလို့လေ။ဒါကျွန်တော်တို့ဆိုရင်တော့တရားအတွင်းနဲ့ပါတဲ့လူတွေကတော့သိကြတာပေါ့ဗျာဒီနေ့ရသွားဖို့ရန်လေလက်ရှိမှာနိုင်ငံပိုင်အောက်ဆီဂျင်စက်ရုံတွေအနေနဲ့ကိုဗစ်ကူးသရေးစင်တာတွေကိုသာအဓိကထားဖြန့်ဝေပေးတာကြောင့်ပုဂ္ဂလိကလိုအပ်ချက်တွေကိုအောက်ဆီဂျင်ဖြန့်ဝေတာတွေရန်နာထားတာပါဇူလိုင်လ17ရက်နေ့တရက်ထဲအတွက်ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရပိုးတွေ့လူနာသက်3462ဦးရှိပြီး82ဦးထပ်မံသေဆုံးခဲ့တယ်လို့သိရပါတယ်ရှင်